ျွန်တော်ရဲ့မျက်လုံးရဲ့လုံးဝမှုပုံသဏ္ဍာန်တိဆောက်ပုံဟာပုံသဏ္ဍာန်နည်းနည်းပြောင်းလဲနေတဲ့အတွက်ကြောင့်ပုံရိပ်ဖန်းတဲ့အခါကျရင်ပုံရိပ်ဖန်းတဲ့အမှတ်လို့ခေါ်တဲ့ retina ဆိုတဲ့နေရာကိုတိတိကျကျမရောက်တော့ဘဲနဲ့အနည်းငယ်ဝါးနေတာကြောင့်အဝေးမှုန်တာပြဿနာဖြစ်ပါတယ်။အခုလိုကျမ်းမာရေးဗီဒီယိုတွေကိုအမြဲတမ်းကြည့်နေဆိုရင်တော့ကျွန်တော်ရဲ့ဒေါက်ထက် YouTube Channel ကို Subscribe လုပ်ထားပါလို့ကျွန်တော်အကြံပေးချင်ပါတယ်။ဒီဘက်ညာဘက်တောင်းနေမှာအနီရောင်စလုံးလေးနဲ့ Subscribe ဆိုတာရှိပါတယ်။အဲ့ဒီခလုတ်လေးကိုနှိပ်ထားခြင်းအပြင်ကျောင်းမိုင်ဗီဒီယိုတွေအများကြီးကြည့်နိုင်မှာဖြစ်ပါတယ်။ Subscribe ပြီးနောက်မှာရှိတဲ့ခေါင်းလောင်းလေးကိုလည်းအမြင်ဖွင့်လာပါလို့အကြံပေးချင်ပါတယ်။ဒါဆိုရင်ကျွန်တော်ရှိရာကျောင်းမိုင်ဗီဒီယိုတွေတက်လာတိုင်းကိုရှိကိုပေါ်လာမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်နာမည်ဒေါက်တာထဝင်းဖြစ်ပါတယ်။ဒီနေ့ကျွန်တော်အားလုံးနဲ့ဆိုင်တဲ့အကြောင်းအရာလေးတစ်ခုကိုကျောင်းမိုင်အကြောင်းအရာလေးတစ်ခုကိုကျွန်တော်အားလုံးကိုမျှော်ပေးချင်ပါတယ်။အဲ့ဒါဘာလဲဆိုတော့မျက်လုံးအကြောင်းဖြစ်ပါတယ်။ကျွန်တော်တို့ဟာလူငယ်လူကြီးမရွေးနေ့စဉ်နဲ့မြဘာတွေကိုပို့အသုံးပြုလာလဲဆိုတော့ TV တို့ဖုန်းတို့ laptop တို့ကွန်ပျူတာတို့ကိုအရင်ခေတ်တည်းဆိုင်ပို့ပြီးအသုံးပြုလာပါတယ်အဲ့လိုပို့ပြီးအသုံးပြုလာခြင်းအပြင်ကျွန်တော်တို့မျက်လုံးကိုဒီလျှက်စစ်ပစ္စည်းတွေနဲ့ဓာတ်ရိုက်ထိတွေ့တဲ့အချိန်ပို့ပြီးကြာလာပါတယ်ဒီတို့ကြောင့်အနည်းနဲ့မြလူငယ်တွေရောလူကြီးတွေရောမျက်လုံးပြဿနာဖြစ်ပါတယ်အခုကျွန်တော်ပြောမယ့်ယောဂလေးနဲ့ပြဿနာလေးအကြောင်းကတော့အဝေးမှုန်တဲ့ပြဿနာဖြစ်ပါတယ်။အဝေးမှုန်နေဆိုတာအဝေးမှာရှိတဲ့အရာဝတ္ထုလေးတွေကိုကောင်းကောင်းမမြင်ရဘူး။သို့တော့အနီးမှာရှိတဲ့အရာဝတ္ထုလေးတွေတော့ကြီးကြီးလင်းလင်းမြင်ရပါတယ်။အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့မျက်လုံးရဲ့လုံးဝန်းမှုပုံသဏ္ဍာန်တိဆောက်ပုံဟာပုံသဏ္ဍာန်နည်းနည်းပြောင်းလဲနေတဲ့အတွက်ကြောင့်ပုံရိပ်ဖန်းတဲ့အခါကျရင်ပုံရိပ်ဖန်းတဲ့အမှတ်လို့ခေါ်တဲ့ retina ဆိုတဲ့နေရာကိုတိတိကျကျမရောက်တော့ဘဲနဲ့အနည်းငယ်ဝါးနေတာကြောင့်အဝေးမှုန်တာပြဿနာဖြစ်ပါတယ်။အဝေးမှုန်တာဟာခလေးငငယ်လေးရည်စပြီးတော့မိကောင်ပေါက်ဆအရွယ်ရည်စပြီးတော့အဝေးစမှုန်ပါတယ်။နောက်ပိုင်းအဝေးမှုန်တာကျွန်တော်တို့စေးပညာရသတိထားကြည့်တာကတော့မျိုးရိုးလိုက်လာတာများပါတယ်။အဲ့တော့ဒီအဝေးမှုန်တဲ့ပြဿနာကိုဘယ်လိုလုပ်ရမလဲဆိုတော့အဝေးမှုန်တဲ့ပြဿနာကိုမျက်စိစမ်းသပ်လို့ရတယ်ပြီးတော့ရင်မျက်မှန်တက်တာတို့မျက်ကပ်မှန်တက်တာတို့ခွဲစိတ်တာတို့ပြုလုပ်ပြီးတော့ကုသနိုင်ပါတယ်အဝေးမှုန်တဲ့လက္ခဏာတွေကိုကျွန်တော်ထပ်ရှင်းပြပါမယ်အဲ့တော့အဝေးမှုန်တဲ့လက္ခဏာတွေကိုလူကြီးတွေမှာဘယ်လိုတွေ့ရတယ်လဲကိုယ့်ရဲ့အနီးအနားမှာရှိတဲ့လူကိုယ့်ရဲ့မိသားစုထဲမှာသူကအဝေးမှုန်နေလားမမှုန်နေလားကိုကိုကသိရှိနိုင်မယ့်လက္ခဏာတွေကိုကျွန်တော်ပြပြချင်ပါတယ်။နံပါတ်1ကတော့သူကအဝေးရပစ္စည်းတွေမှုန်ဝါနေတတ်ပါတယ်။ဒါတော့ရှင်းပါတယ်။နံပါတ်2ကတော့သူကမျက်လုံးကိုမှေးပြီးမှကြည့်လို့ရတယ်။သူအရာဝတ္ထုတစ်ခုခုကိုစိုက်ကြည့်ချင်တယ်ဆိုရင်မျက်လုံးမှေးကြည့်နေရသည်အဝေးမှုန်နေလက္ခဏာတစ်ခုဖြစ်ပါတယ်။နံပါတ်3ကတော့သူကခေါင်းကိုက်တာမျက်လုံးပပက်လေမှာကိုက်တာနာတာသည်အဝေးမှုန်တဲ့လက္ခဏာနောက်တစ်ချက်ဖြစ်ပါတယ်။နံပါတ်4ကတော့ကားတို့စိုက်ကဲတို့မောင်းရမှာအခက်ခဲဖြစ်တာ။အထူးသဖြင့်ညဘက်ကားမောင်းတဲ့ခါကျရင်အခက်ခဲဖြစ်တာမမြင်ရတာဒီအဝေးမှုန်တဲ့လက္ခဏာနောက်တစ်ချက်ဖြစ်ပါတယ်။ဒါဆိုရင်ကိုယ့်အိမ်မှာရှိတဲ့ခလေးငယ်တွေရောအဝေးမှုန်နေလားမမှုန်နေလားဆိုတာမိဘအနေနဲ့လူကြီးတယောက်အနေနဲ့သိလို့ရတဲ့လက္ခဏာတွေကိုကျွန်တော်ပြောပြပြပါလို့ကျွန်တော်ထပ်မေးကြပါတယ်။အဲ့တော့ခလေးငယ်တွေမှာအဝေးမှုန်လားမမှုန်လားကိုကျွန်တော်တို့စစ်ဆေးနိုင်တဲ့တွေ့ရှိနိုင်တဲ့လက္ခဏာတွေကိုကျွန်တော်ထပ်ပြောပြပါမယ်။နံပါတ်1ကတော့ခလေးငယ်ကအရာဝတ္ထုတွေကြည့်ရင်မျိုးလုံးကြီးမှေးပြီးတော့ကြည်တာအဝေးပုံတာဖြစ်ပါတယ်။နံပါတ်2ကတော့သူ့ကိုသတိထားကြည့်ပါမိသားစုနဲ့အတူတူ TV ကြည့်တဲ့ခါကျရင် तू ကအရှိဆုံးမှာအရှိမှာတွားပြီးတော့ကြည်ရတာတော့ TV နားကပ်ပြီးကြည်ရတာတော့အတန်းထဲမှာဆိုရင်လည်းအတန်းအရှိဆုံးအထိစာလာကြည်ရတာတော့ဒီလိုမျိုးတွေ့ရတယ်ဆိုရင် तू ဒီအဝေးမှုန်တဲ့လက္ခဏာဖြစ်ပါတယ်။နံပါတ်3ကတော့ကလေးငယ်မျက်လုံးကြည့်လိုက်တဲ့ခါကျရင်အမြဲတမ်းပေကလက်ခတ်နေတယ်ဆိုရင်သူဒီအဝေးမှုန်တဲ့လက္ခဏာဖြစ်နိုင်ပါတယ်။နံပါတ်4ကတော့သူကပုံမှန်တက်ဆိုင်ကလေးငယ်ကအရင်ကြီးမျက်လုံးကိုပုတ်နေတယ်ဆိုရင်အဝေးမှုန်တဲ့လက္ခဏာဖြစ်ပါတယ်။နံပါတ်5ကဥပမာအဝေးကလေလာတဲ့ပစ္စည်းတွေအဝေးမှာရှိတဲ့အရာဝတ္ထုတွေကိုသူ့အနေနဲ့သတိမထားမိဘူးဆိုတာကိုကိုကဂရုစိုက်မိတယ်ဆိုရင်သူဒီအဝေးမှုန်တဲ့လက္ခဏာဖြစ်ပါတယ်။အဝေးမှုန်နဲ့
ယောဂဖြစ်နိုင်ခြင်းများတဲ့အချက်လက်တွေကိုကျွန်တော်ပြောပြချင်ပါတယ်။အဲ့တော့ဖြစ်နိုင်ခြင်းများတဲ့အချက်နှစ်ချက်ရှိပါတယ်။နံပါတ်1ချက်ကတော့ genetics ပါ။ genetics ဆိုတာမျိုးရိုးဗီဇလိုက်တာကိုပြောတာဖြစ်ပါတယ်။ဥပမာကိုယ့်ရဲ့မိဘဆွေမျိုးဖိုးဖွားတွေမှာအဝေးမုံပြဿနာရှိတယ်ဆိုရင်မျက်လုံးပြဿနာရှိတယ်ဆိုရင်ကိုယ်မှာလည်းအဝေးမုံနိုင်တဲ့အခွင့်အရေးပိုပြီးတော့များပါတယ်။ဖြစ်နိုင်ခြင်းပိုများပါတယ်။နံပါတ်2ကတော့ပတ်ဝန်းကျင်အခြေအနေပါဥပမာကျွန်တော်တို့စာရီလောက်တာပဲဖြစ်ဖြစ်တခုခုကိုအာယုံဆိုင်ပြီးမျက်လုံးအသုံးပြုပြီးလောက်တာပဲဖြစ်ဖြစ်အဲ့ဒီအချိန်မှာ lighting လို့ခေါ်တဲ့မီအားမလုံလောက်ဘူးဆိုရင်အဝေးမှုံနိုင်ပါတယ်နောက်တစ်ခုကကျတော့ဒီဘက်ခေတ်လူငယ်တွေကိုမိဘတွေကဖိအားအရင်ပေးလာပါတယ်ဘယ်လိုပေးလဲဆိုတော့လူငယ်တွေကအပြင်မှာကစားတာပတ်ဝန်းကျင်မှာအပြင်မှာတကယ်လက်တွေ့ဘဝမှာကစားတာနင်းလာပြီးတော့နေကောညပါမိုးလျံမိုးချုပ်စာအုပ်နဲ့ဇပွဲနဲ့ထိုင်ပြီးတော့စာအုပ်လွှတ်ရတဲ့အခွင့်အရေးတွေပုံများလာပါတယ်အဲ့လိုမျိုးစာအုပ်နဲ့ဇပွဲနဲ့ပဲအချိန်ကြာရင်လုံနေခြင်းဟာလူကိုကြာရင်အဝေးမုံလာစေပါတယ်စာအုပ်ဖတ်တာများရင်ပုံပြီးအဝေးမုံလာတယ်စာအုပ်နဲ့တနေ့ကုန်ထိုင်ပြီးတော့တေချာလုံနေရင်လည်းအဝေးမုံလာပါတယ်ဥပမာဂိမ်းဆော့တာများလာတယ်အဲ့ဒါဆိုရင်လည်းနောက်ပိုင်းအပြင်ကိုအဝေးကိုကြည့်ရတာနင်းလာခြင်းအဖြစ်အဝေးမှုံလာတာဖြစ်နိုင်ခြင်းပုံများပါတယ်အဝေးမှုံတဲ့အတွက်ကြောင့်နောက်ဆက်တွဲဖြစ်တတ်တဲ့ဆိုးကျိုးတွေကိုကျွန်တော်ထပ်ပြောပြပါမယ်ဆိုးကျိုး၃ချက်ရှိပါတယ်နံပါတ်၁ချက်ကတော့ကိုယ့်ရဲ့ quality of life လို့ခေါ်တဲ့ကိုယ့်ရဲ့ဘဝအရည်အသွေးတွေကျဆင်းလာတယ်လူတစ်ယောက်ကအမြင်နဲ့အဝေးမှုံနေတဲ့အတွက်ကြောင့်သူ့ရဲ့ဘဝမှာမပြည့်စုံဖြစ်နေတယ်ဘာမှအဝေးကိစ္စတော့တေချာမမြင်ရတာဖြစ်တတ်ပါတယ်ဒါတော့ quality of life ကျဆင်းပါတယ်နံပါတ်၂ကတော့သူ့ရဲ့မျက်လုံးကအမြင်နဲ့နာကျင်နေတတ်ပါတယ်သူ့ရဲ့မျက်လုံးပတ်ပတ်လည်မှာရှိတဲ့ကြွက်သားတွေနာနေတတ်တယ်မျက်လုံးတွေအမြင်နဲ့အားဆိုင်နေရတယ်ပုံမှန်ထက်ဆိုင်ရင်သူများထက်သူကမျက်စိနဲ့ကြည့်ရတဲ့အရာတွေမှာပို့ပြီးတော့ပင်ပန်းတက်ပါတယ်ဒီအတွက်ကြောင့်ပုံမှန်ဆိုရင်သူများတွေကအတန်းထဲမှာစာအကြိုက်လုံနိုင်နေဆိုရင်ဒီကလေးငယ်ကစာကိုတိတ်အကြိုက်မလုံနိုင်တော့တာဖြစ်တတ်ပါတယ်ဒါကတော့ eye strain လို့ခေါ်တဲ့ဒုတိယ complication ဘေးအတွက်ဆိုကြိုးနောက်တစ်ခုဖြစ်ပါတယ်တတိယတစ်ခုကတော့ဘာဖြစ်လဲဆိုတော့သူ့ရဲ့ဘဝလုံခြုံမှုကျော့နေလာပါတယ်။ဥပမာလူတစ်ယောက်ကအမြင်နဲ့အဝေးမှုံနေတယ်ဆိုရင်သူအန္တရာယ်ရှိနိုင်လားအန္တရာယ်မရှိနိုင်လားကားမောင်းတာပဲဖြစ်ဖြစ်စိုက်ကယ်မောင်းတာပဲဖြစ်ဖြစ်တချို့အရန်အန္တရာယ်များတဲ့နေရာတွေတွားတာပဲဖြစ်ဖြစ်ဥပမာအန္တရာယ်ရှိတဲ့လမ်းတွေကိုကူးဖြတ်တာပဲဖြစ်ဖြစ်အဲ့ဒီအချိန်မှာအဝေးမှုံနေတဲ့သူတွေကတခြားလူတက်စားရင်ပို့ပြီးတော့အန္တရာယ်ရှိပါတယ်အသက်အန္တရာယ်ရှိပါတယ်ဒါကတော့အဝေးမှုံခြင်းရဲ့နောက်ဆက်တွဲဖြစ်တဲ့ဆိုးကျိုးလက္ခဏာ၃ချက်ဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးအကျိုးကျေးဇူးရှိတယ်ဆိုရင်comment မှာ yes လို့ရေးဝပြပါအခုကြည့်နေတဲ့လူတွေထဲမှာ doctor page ကို like မလုပ်ထားသေးတဲ့သူများရှိရင်ကျေးဇူးပြု၍ doctor page ကို like လုပ်ထားပါ doctor ရဲ့ youtube channel ကို subscribe မလုပ်ရသေးတဲ့သူများရှိတယ်ဆိုရင်လည်းကျေးဇူးပြု၍ doctor youtube channel ကို subscribe လုပ်ထားပါအခု video ကြည့်ပြီးအကျိုးကျေးဇူးရှိတယ်ဆိုရင်တခြားသူတွေကိုပြန်လည်း share ပြပါအားလုံးကျေးဇူးတင်ပါတယ်